ုပြပြမှာကြတာလေဂျီမီအကောင့်အတစ်တစ်ခုကိုဘယ်လိုလုပ်ရမလဲဆိုပြပြမှာဖြစ်ပါတယ်အဲ့ဒါဂျီမီအကောင့်မရှိသေးဘူးဒါမို့ဂျီမီအကောင့်ကရှိပြီးတော့ password မသိတာတို့ဒါမို့ရှင်အဲ့လိုမျိုးမမှီတာတို့ပေါ့နော်အဲ့ဒါဂျီမီအတစ်တစ်ခုဘယ်လိုလုပ်ရမလဲဆိုတာကိုတော့ပြပြမှာဖြစ်ပါတယ်တကယ်လို့ဂျီမီအတစ်ဘယ်လိုလုပ်ရမလဲဆိုတာမသိသေးဘူးဆိုလို့ရှင်ဒီဗီဒီယိုကိုအဆုံးထိကြည့်လိုက်ပါနော်အဲ့ဒါဂျီမီပဲဆိုတာလူအပ်လို့လားဆိုတာလူအပ်ပါတယ်ရုံတမားတဲ့အတွက်ဆိုလို့ရှင်ဂျီမီကဒီစာပို့စာလက်ခံတဲ့အခါမှာတုံ့ပြုတယ်ပြီးတော့ကိုကအကောင့်တစ်ခုခုလောက်တော့မယ်နော် Facebook တို့တခြားတစ်ခုခုပေါ်နော် data တို့ဘာတို့ဆိုလို့ရှင်လဲ Gmail ကရှိရမယ်လေ Gmail ရှိပြီးတော့သူကဒီ sign up တွေလုပ်ပြီးတော့မှသူကအကောင့်တွေပါရှောင်လို့ရတယ်လေဒါကြောင့် Gmail ဆိုတာကလိုအပ်ပါတယ်နော်အဲ့ဒါ Gmail တစ်တခုဘယ်လိုလောက်ရမလဲဆိုတာမသိသေးဘူးဆိုလို့ရှင်ဒီ video ကိုအဆုံးကြီးကြည့်လိုက်ပါဒီလိုလောက်တဲ့ဤအတိုင်းလောက်ကြည့်လိုက်ပါနော်အခုသင်ပြောပြမှာကကြတော့ဖုန်းနဲ့လောက်တာပေါ့နော်ဒါပေမဲ့ဖုန်းနဲ့ရရင်ကွန်ပျူတာနဲ့လည်းရပါတယ်ဖုန်းကလူတိုင်းရှိတယ်ပေါ့နော်ကွန်ပျူတာလူတိုင်းမရှိဘူးပေါ့နော်ဒါကြောင့်ဖုန်းနဲ့လောက်ပြမှာဖြစ်ပါတယ်ဒါကြောင့်အစီအစဉ်တိုင်းလောက်ကြည့်လိုက်ပါနော်အဲဆိုပထမဆုံး Gmail လောက်ဖို့ address ဆိုလို့ရှင်ကိုယ့်ရဲ့ဖုန်းမှာဆိုလို့ရှင် Gmail app ရှိရမှာပေါ့နော်ဒါပေမဲ့ဖုန်းက ready made ပါတာပေါ့နော်အဲ့တော့ Gmail တွေကအစမပြေဟိုပါပေါ့အတိတ်မဖြစ်ဘူးဆိုရင် Play Store ကနေပြီးတော့အတိတ်လောက်လိုက်မယ်။အဲဆိုလို့ရှိရင်အခု Gmail ဖွင့်မယ်နော်။ဒါဆို Gmail ကိုဖွင့်မယ်။အဲဆိုလို့ရှိရင် Gmail ကိုနှိပ်မယ်နော်။ Gmail ကိုနှိပ်ပြီးလဲခါကြရင်ဒီမှာဆိုရင်ကျွန်တော်စီမှာတောင်းနှိပ်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ Gmail တွေအများကြီးပဲရှိတယ်နော် Gmail တံအများကြီးရှိရနေပြီတော့အခုကျွန်တော်အတိတ်တစ်ခုလောက်မှဖြစ်တဲ့အတဲအခြား account ကိုမလောက်အသေးဘူးဆိုရင်ဘာမှမရှိဘူးပေါ့နော်ဒီအခြား account တစ်ခုလောက်ရင်ဆိုပြီးတော့ထည့်ရင်ဆိုပြီးတော့အဲ့လိုနှစ်ရမှာဖြစ်ပါတယ်နော်အဲဆိုလို့ရှိရင် email တစ်ခုစတင်လောက်မယ်နော်လောက်တဲ့အခါကျရင်အိမ်မှာ Gmail Google Yahoo ပါညာရှိတယ်ပေါ့နော် Lossy Google နဲ့လောက်မှာဆိုတော့ Google ကိုနှိပ်မယ်နော်Google ကိုနှိပ်မယ် Google ကိုနှိပ်ပြတဲ့အခါမှာဆိုရင်ခဏလေးစောက်ပါမယ်နော်ဒါကြတာဖုန်းကသူကအဟွာလောက်ခိုင်းတာအဲဆိုလို့ရှိရင်ခဏစောက်မယ်ခဏစောက်ပြီးဝါပြီးဆိုတဲ့အခါကျလို့ရှိရင်ခုကကြ Google နဲ့ဝင်မှာဆိုလို့ရှိရင် email မေ့နေသလားအကောက်ဖွင့်ရခုကကြတော့ကွာရှိပီတာ email ဆိုလို့ရှိရင်နော် email ဒါမို့ရှိရင်ဖုန်းနံပါတ်ရိုက်ထည့်မယ် password ရိုက်ထည့်မယ်ဆိုလို့ရှိရင်ဒါ email တွေဝင်တာပေါ့နော်ဒါရှိပီတာဆိုရင်ပေါ့နော်ဒါအခုမှအတိတ်လောက်မှဖြစ်တဲ့အတွက်အကောက်ဖွင့်ရ create account ကိုနှဲ့ရပါမယ်အကောက်ဖွင့်ရကိုကျွန်တော်အတွက်ပဲဖြစ်ဖြစ်လုပ်ငန်းအတွက်ပြည်တာယူလို့ရတယ်ကျွန်တော်အတွက်ပဲယူလိုက်တော့မယ်နော်အဲဆိုလို့ရှိရင်အကောင့်ဖွင့်ဖို့အတွက်နာမည်ပေးရပါမယ်အဲဆိုလို့ရှိရင်နာမည်မျိုးနွယ်နာမည်ပေးရမှာပေါ့နော်ရှင်းနာမည်ဆိုရင်ဒါကနာမည်ပေးရတာပေါ့နော်ပြီးတော့ဆိုလို့ရှိရင်ပေးတစ်ခုပေးလိုက်တော့မယ်နော်ပေးလိုက်မယ်နာမည်ပေးမယ်မျိုးနွယ်နာမည်ပေးမယ်ပြီးတော့ခုနှစ်လရက်တွေကိုအစီအမင်းတို့ပေးလိုက်မယ်เนาะခုနှစ်ကဥမာ2000လကကြိုက်တဲ့လပေါ့เนาะဥမာဇူလိုင်19ဒီမှာဆိုရင်ဂျာမာပြီးတော့80ရံကိုနှိပ်မယ်ဒါဆိုလို့ရှင်ကိုပလဲတဲ့နာမည်မှာဆိုလို့ရှင်ဒီမှာအောင်မျိုးကွန်ပျူတာစစ်ဟိုကွန်ပျူတာအောင်မျိုးဆိုပြီးတော့ရှိရနော်အကြိုက်တဲ့အတခုရွေးလို့ရတာပေါ့နော်သူပေးတဲ့ဟာဆိုရင်ပို့အဆင်ပြေတယ်ဒါဆိုလို့ရှင်ဒီကောင်ကိုယူလိုက်တော့မယ်အောင်မျိုးကွန်ပျူတာစစ် @gmail.com ကိုနှိပ်မယ်ပြီးတော့80ရံကိုနှိပ်မယ်ဒါဆိုလို့ရှင်အခုကဟို password ပေးရတော့မယ်ပေါ့နော် password ပေးရတော့မယ်ကိုကြိုက်တဲ့ password နော်ကြိုက်တဲ့ password တစ်ခုပေးလိုက်တော့မယ်အဲဆို password အတိပြန်ရရမယ်နော်အဲဆိုရင် password တစ်ခုဆိုတော့နော်အဲ့လိုမျိုးပေးမယ်ပြီးတဲ့အခါကျလို့ရှိရင်80ရင်သူကကြဆန် password ကကြအနည်းဆုံးအခရာ10လုံးရှိရပါမယ်နော်အဲဆိုလို့ရှိရင်ဆိုလို့ရှိရင် password တွေကများနေတယ်နော်အောင်မျိုးကွန်ပျူတာ gmail.com နော်အဲဆိုလို့ရှိရင်ဘာ password ပေးရင်ကောင်းမလဲဆိုရင်
ma bi ro phone number the kha ne phone number the le ya de ma the bu so yin jo yan wo nei me no da so lo shin on new computer c@gmail.com ya me na da so lo shin pauk ko yi ya ne patat da chinau de bo tu de သာသလို့ရှင်အခုကဂျီမေးအတိတ်ကိုရသွားတယ်ဆိုလို့ရှိရင်ဂူဂယ်ဝန်ဆောင်ဂူဂယ်ဝန်ဆောင်ဒါဆိုလို့ရှင်အခုကជីမေးတဲကိုရောက်သွားပြီကိုရဲ့ជីမေးပေါ့နော်ဒီမှာជីမေးတွေအများကြီးလောက်ထားတယ်ဆီကနေယူလျရတယ်ခုနကလောက်ထားတဲ့ជីမေးကဒီမှာအောင်မျိုးကွန်ပျူတာ6ဒါဆိုလို့ရှင်အခုជីမေးအတိတ်တစ်ခုရသွားပြီជីမေးအတိတ်တစ်ခုရသွားပြီဆိုရင်တွေ့ជីမေးနဲ့ပြရမယ်ပြတဲ့အခါကျတော့ဟိုကတွေ့ password မှတ်ထားမယ်အမှ YouTube တွေပါ channel တွေထောင်တဲ့အခါမှာ Facebook တွေ sign in လုပ်တဲ့အခါမှာ website တခုဝင်တဲ့အခါကျတော့ជីမေးပြတဲ့အခါကျလို့ရှင်ဒီကောင်ကိုတုံးလို့ရတာပေါ့နော်ဒီជីမေးကိုတုံးလို့ရတယ်ဟိုစာရေးတယ်ဆိုရင် compose ကိုနှိပ်တယ်ပြီးတော့ဝင်တဲ့စာဆိုရင်ဒီမှာဝင်စာအားလုံးအတိတ်ကဒီ promotion နော်ပြီးတော့စာပို့ပို့ပြီးနော်အမျိုးစာအားလုံးအမိုက်ပုံဖြတ်ချင်တယ်အားလုံးအမိုက်ပုံဖြတ်ချင်တယ်စာပို့ချင်တဲ့စာရေးရန်နှိပ်မယ်ပြီးတော့စာဝင်နေဆိုလို့ရှိရင်ဒီကနေပြီးတော့တယောက်ကပို့လာတဲ့စာကိုဒီမှာတော့ပြီးတော့ကြည့်လို့ရတယ်ဒါဆိုလို့ရှိရင်အခုကြည့်မယ့်အတိတ်တစ်ခုဘယ်လိုလောက်ရမလဲဆိုတာကိုပြောပြပြီးဖြစ်ပါတယ်နော်ကိုကကိုစမ်းကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီအားနဲ့ပတ်သက်ပြီးတော့အကျိုးရှိမယ်ဆိုလို့ရှိရင်ဒီ post လေးကိုတစ်ချက် share ပေးပါနော်ကျွန်တော်ရဲ့ page ကိုလည်း line လုပ်ထားပေးပါနောက်ထပ်လည်းဒီဖုန်းကွန်ပျူတာ engineering ဖုန်းနဲ့ပတ်သက်တဲ့ဒီပညာကိုအခါမင်း sharing လုပ်ပြီးမှဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေ So you